Hello အားလုံးပဲမင်္ဂလာပါရှင်ကြကြဂိမ်းမင်းမှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဆော့မဲ့ဂိမ်းက hate game ပဲဖြစ်ပါတယ်အဆိုရင်စပြီးတော့ဆော့ကြရအောင်နော်ရှင်ဆောင်ဒီမှာအစင်းတွေကိုရိုက်ပါမယ်။ပြီးတော့ဒီမှာဆက်ရုံမှာလောက်ထားတဲ့မုန့်လေးတွေကိုပြီးပါမယ်။ဒီမှာမသိခင်ပေါ့နော်ဒီမှာသူ့ရဲ့ကိုယ်တော်ငါပေါ့နော်ပြည့်နေပြီဆိုတဲ့အတွက်ဒီမှာရောင်းပြန်ရှိရပြီးရောင်းလိုက်မယ်ပေါ့နော်။ဒီမှာဘာလို့ရောင်းလို့ရလဲဆိုတော့ဒီမှာလည်းရောင်းပြန်မရှိသေးဘူးပေါ့နော်။ရှင်ဆောင်ဒီမှာရောင်းပေးပါမယ်။ဒါကတော့ရောင်းလို့ရထားတဲ့ဥစ္စာတွေပေါ့နော်တင်လိုက်ပါမယ်ပြီးတော့ဒီမှာလာရောင်းပါမယ်ဒါတွေရောင်းကြမယ်လေပေါ့နော်ရှင်းလိုက်ပါမယ်ဒီမှာတကြားညို့ပေါ့နော်တကြားညို့၃ခုရောင်းလိုက်ပါမယ်အဲ့ဒါပြီးပြီဆိုရင်တော့ဒီမှာစက်တွေပေါ့နော်ဒီမှာပေါ့เนาะချက်တွေအဆောင်ကြီးပဲဒီမှာသူ့ကို upgrade လုပ်လိုက်မယ်ပေါ့เนาะ upgrade လုပ်မယ်ပစ္စည်းကအပြည့်အစုံရှိရဲဆိုတော့လုပ်လိုက်ပါမယ်အဆောလို့ရှိရင်အခုကျဲလာပြီပေါ့เนาะအခု55ခုလောက်ထည့်လို့ရပြီဆိုတော့ဒီမှာဒါတွေကိုစိမ့်ပါမယ်ဒီမှာချက်ချက်ဥတွေတိမ့်နေပေါ့เนาะချက်ဥတွေတိမ့်ပြီးတော့ချက်တွေကိုအစာပြည့်စေပါမယ်ပြီးတော့ဒီမှာလည်းနွားနုံးမြစ်ပါမယ်နွားနုံးမြစ်ပြီးတော့နွားရည်ကိုအစာပြန်ပေးပါမယ်အဆုံးမြင့်ဒီမှာကတော့ဒီပစ္စည်းလေးတွေရောင်းလို့ရရပေါ့နော်ဒါလေးတွေကိုတော့ရောင်းပါမယ်လာပါပြီ။ဆက်တစ်ခုထည့်ရမှာမယ်ကပြန်လာပါပြီ။အဲ့ဆိုရင်ဒီမှာအပင်လေးထပ်ဆိုင်ပါမယ်ဆိုင်ပြီးသားပြီပေါ့နော်အဲ့ဆိုရင်ဒီမှာပစ္စည်းလေးတွေထပ်လာမှမယ်ချက်ဥခဏလုံးရှိရတဲ့ငါးလုံးကိုရောင်းငါးလုံးရောင်းလိုက်ပါမယ်ဒီတော့ဒီမှာဘာရောင်းလို့ရသေးရပါတော့ဆာမွန်နှလုံးရှိတာလေဆာမွန်နှလုံးကိုရောင်းလိုက်ပါမယ်ဆက်စိုးနေဒီမှာဒီအမျိုးသမီးကဝက်ပေါင်ချလို့ရှိနေပါတော့ဝက်ပေါင်ချတာမရှိတော့ရောင်းလို့မရသေးဘူးနော်ဒီမဲ့ဒီကတော့ဂျုံလေးလေးရှိနေပါတော့ဂျုံလေးကိုရောင်းလိုက်ပါမယ်အဲ့ဒီမြင်ဒီမှာတကြားမျိုးအမျိုးရောင်တကြားလေးနှစ်ခုထည့်လိုက်ပါမယ်။ဒီတော့ဒီမှာလည်းဒီမှာခရမ်လုပ်မယ်ပေါ့နော်။ခရမ်လုပ်ဖို့အတွက်နွားနုကမရှိဘူးပေါ့နော်။အဲ့ဆိုအခုမှနွားလေးကိုအစာကျေးထားတော့ဆိုတော့နွားနုရမှလုပ်လို့ရမှပေါ့နော်။အဲ့ဆိုရင်ဒီမှာနွားစာလုပ်မယ်ပေါ့နော်။နွားစာက၄ခုရှိတယ်ပေါ့နော်။ဒါပေမဲ့နွားစာကလုံးလုံးမရဘူးပေါ့နော်ပြောင်းလို့မရှိဘူးပြောင်းမှတော့အခုမှစိုက်ထားလို့ပေါ့နော်အဲ့ဆိုရင်ဒီရဲ့ဥစ္စာကို upgrade လုပ်ရမှာပေါ့နော်အခု50ပဲလုံးလုံးရလာနေပြီတော့ဒီအထက်မြင့်လေးပေါ့နော်အမြင့်မြင့်အတွက်တာမိုလေးတစ်ခုလိုရပေါ့နော်တာမိုလေးတစ်ခုကမရှိတဲ့အတွက်အမြင့်မြင့်မရသေးပါဘူး
ဒီမှာလည်းဒီရံဒီကားတွေပေါ့နော်ဒီရံဒီကားတွေဒီမှာလည်းဒီမှာချုံချုံပင်ရပြီပေါ့နော်ချုံပင်ရပြီဆိုရင်ဒီထက်ဆန်နေဒီတော့ဒီမှာပြန်ပူလို့ဒီလုပ်ပြီးဟိုကလုပ်နေပေါ့နော်မုံလေးအဲ့ဆိုရင်ဒီမှာပါမုံလေးလေးချင်းနေပေါ့နော်ဒီမှာဆိုရင်ပပလုပ်တဲ့ဆက်လေးလေးရပေါ့နော်မဝယ်ရသေးအဲ့ဆိုရင်ဒီမှာပပလုပ်တဲ့ဆက်ကိုလည်းနေပေါ့နော်ပပလုပ်တဲ့ဆက်ကဘလောက်လဲဆိုတာကြည့်
ပါလို့မယ်ပါနော်ပပလို့ဖို့တဲ့ပြမမရှိဘူးပါနော်အဲ့ဒါဆိုလို့ရှိရင်ပြမမရှိဘူးဆောင်းမပါနော်နံမနစ်တောင်ဆောင်းရအောင်ပြမပြရဖို့ဆောင်းမယ်နော်အဲ့ဒါဆိုလို့ရှိရင်ဒီမှာဆိုလဲအဲ့လိုပဲပြီးတာပပကိုရေးချင်ပါနော်ဒီမှာဆိုလဲပပထည့်လို့ချင်တယ်ဒီမှာဆိုလဲပပလို့ချင်ပါနော် အားလုံးရှင်ချင်ကြတာလည်းဒီမှာနားလို့ကနေဒီမှာရမှာဖြစ်တဲ့ဆောင်းရအောင်ပါနော်အားလုံးရှင်ဒီနေ့ရဒီဗီဒီယိုလေးကိုဒီမှာပဲညနာလိုက်ပါမယ်ဒီဗီဒီယိုလေးကိုကြိုက်နဲ့တက်တင်ဆုံးလိုက်ကန်ဆပ်ခိုက်လိုက်ပြီးကြပါအောင်ရှင်အားလုံးကျေးဇူးများဒီမှာလည်းရှင်ဘိုင်ဘိုင်